လူငယ်များပစ္စုံပန်မျိုးတိုးတက်စေရန်လူငယ်စကားဝိုင်းကိုဟင်္သရာမျိုးအမှတ်3အခြေခံပညာအထက်တန်းကျောင်းမှာကျင်းပခဲ့ပါတယ်။လူငယ်စကားဝိုင်းမှာအခြေခံပညာအထက်တန်းကျောင်းများကိုပိုင်းအထက်တန်းကျောင်းများမှာကျောင်းသားကျောင်းသူလေးဦးကပါဝင်ဆွေးနွေးခဲ့ကြပါတယ်။ထို့အတူပဲလူငယ်စကားဝိုင်းကိုစိတ်ပါဝင်စားစွာတက်ရောက်နားထောင်ခဲ့ကြတဲ့ကျောင်းသားကျောင်းသူများကလည်းတက်တက်ကြွကြွနဲ့အပြန်အလှန်မေးခွန်းများမေ
ထက်တန်းကျောင်းမှာကျောင်းဆရာမကြီးနဲ့ပါဝင်စီမဲ့သူများရဲ့စကားသံကိုလည်းစားသိခဲ့ရပါလိမ့်ရှင်ကျောင်းတွေမှာဒီလိုစကားဝိုင်းတွေပြုလုပ်ကျင်းပပေးတဲ့အတွက်အထူးသဖြင့်တော့ဒီမှာဆွေးနွေးမဲ့ကလေးတွေမှာပုံပြီးတော့သူတို့ရဲ့စာဖတ်စွမ်းရည်တိုးတက်လာတယ်ပေါ့နော်သူတို့ရဲ့အသိပညာဘူတူတာသူတို့ကိုယ်တိုင်ပေါ်ပြီးတော့ရရှိစေဒီဟာကိုနားထောင်ခြင်းအားဖြင့်ပါဝင်ဆွေးနွေးခြင်းအားဖြင့်တခြားကလေးတွေလည်းပဲဒီကလေးတွေကိုအတူတူအားကြစိတ်တွေလည်းဖြစ်လာတယ်။နောက်သူတို့ကိုယ်တိုင်ပေါ့နော်စွမ်းဆောင်မှုကောင်းတဲ့လူငယ်လေးတွေလည်းဖြစ်လာစေစေပါဘူးနော်။ဒီဟာလေးတွေကောင်းပါ။ပညာရေးဌာနနဲ့ပညာရေးဌာနပူးပေါင်းပြီးတော့ဒီလူငယ်စကားဝိုင်းလေးကိုကျမတို့ကျောင်းမှာလာပြီးတော့ကျင်းပပေးတဲ့အတွက်အထူးပဲကျေးဇူးတင်ဝမ်းသာကိုးပါတယ်။ဘာဖြစ်လို့လဲဆိုတော့ကျမတို့ကျောင်းရဲ့ကလေးတွေအထူးသဖြင့်ပေါ့နော်အထူးသဖြင့်ကျမတို့ကျောင်းကကလေးတွေကဒီလိုလူငယ်နဲ့ပတ်သက်တဲ့အသိပညာဘူးတူရတွေရရှိတဲ့ပြင်ကလေးတို့ရဲ့နှုတ်မှုစွမ်းရည်ပြောဆိုမှုစွမ်းရည်တွေလည်းတိုးတက်စေတယ်သူတို့ရဲ့အနာဂတ်ကိုဘယ်လိုဖန်တီးမလဲသူတို့ဘဝကောင်းကျိုးရအောင်သူတို့ဘယ်လိုအကောင်းအဆိုးအကြောင်းကျိုးဝေဘာပိုင်းခြားမလဲဆိုတဲ့အသိစိတ်ဓာတ်လေးတွေသူတို့ရသွားတယ်ပေါ့နော်ဒီအတွက်ကိုလည်းအထူးဝမ်းသာပါတယ်